ားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့ကြောင်သူတော်နဲ့သူတော်ကောင်းဆိုတဲ့ပုံပြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတုန်းကအခြေအနေမဲ့တူဟာခြေဦးတရာလျှောက်သွားရင်မြေကမ်းမတစ်ခုကိုရောက်သွားခဲ့တယ်သူကအခွင့်ရေးရတော့ရေလေးစင်းချို့လိုက်အောင်မှာပဲလို့စိတ်ကူးပြီးအဝတ်အစားတွေကိုချွတ်ပြီးတော့ရေစင်းချို့တာပေါ့တချင်းတအီအီနဲ့ရေချုံနေတော့မှာပဲခွေးလေခွင်းလေးနှစ်ကောင်ကရောက်လာခဲ့တယ်အခြေအနေမဲ့ရဲ့နန်းစော်နေတဲ့အဝတ်အစားတွေကိုတရှိုက်မမှန်နန်းလိုက်တယ်ခွေးပြီးပြီးအဆုတ်အပြက်အပုပ်အပွားတွေကိုသဘောကျတော့အဝတ်အစားတွေကိုကိုက်ချီပြီးတော့ထွက်ပြေးသွားပါရောအခြေအနေမဲ့ဟာရေထဲကနေဂမူးရှူလိုပြေးတက်လာပြီးဟဲ့ခွေးဟဲ့ခွေးလို့မောင်းပေမဲ့တုတ်ချေတင်သွားတဲ့ခွေးတွေရဲ့အရေးကိုတော့မှမမီလိုက်ဘူးသူလဲဒုက္ခပါပဲမရှိပါဘူးဆိုတဲ့ဂုံပုတ်ကိုပို့ပြီးပြင်ပြောင်လို့လှုပ်သွားပြန်ပြီအခုမှငငယ်တော့ကလိုဖြစ်နေပြီငါဘာလုပ်ရမလဲလို့တွေးနေတာပေါ့လူသူနေပါပြီခေါင်းနဲ့အရက်ဒေသဖြစ်နေလို့တော်သေးတာပေါ့အခြေအနေမဲ့ဟာခြုံမိုးတစ်ခုကနဲ့တစ်ခုကိုကူးသွားလိုက်တာအင်ဖက်လိုအရွက်ကြီးတွေဝေနေတဲ့ခြုံပုတ်ပေတပင်ကိုတွေးပြီးသက်ရွက်တွေကိုခူးဒုတ်တန်လေးနဲ့တီးပြီးတော့ခါမှာပတ်ထားလိုက်တယ်။ပြီးတော့ဆော့ဆော့ကကဘာဦးလူသားပုံစံတက်စားရင်နဲနဲတိုးတက်လာပြီးအရင်ကလူသားဖြစ်သွားပြီလို့ဆိုပြီးမြေကမ်းတစ်လျှောက်လမ်းအတိုင်းလူသူလူချေကိုကြည့်ပြီးတော့ကြီးကန်းတောက်မောက်ကြီးရင်ခရီးဆက်လာခဲ့တယ်။ဒီလိုနဲ့ရွာလေးတရွာနာကိုရောက်သွားတာပေါ့အခန့်တင်ပါပဲရွာစွန်တဲတဲရဲ့အပြင်ဘက်မှာစောင်းဖြူဖြူကြီးတစ်ထည်လှမ်းထားတာကိုတွေ့လိုက်ရတယ်အခြေအနေမဲ့ကလည်းအဝတ်အစားလေးတော့မလန်းမဲစောင်းလာလှမ်းရတယ်လို့အေးလေဘာမှမရှိတာနဲ့စားရင်တော်သေးတာပေါ့လို့ဆိုပြီးအဲဒီစောင်းကိုပြေးယုတ်လိုက်တယ်နောက်ပြီးခြုံထဲကိုပြန်ပြေးဝင်သွားပြီးသူရဲ့ကိုပေါ်မှာအကြအနာနဲ့ရစ်ပတ်လိုက်တာပေါ့။ဘာနဲ့တူသွားသလဲဆိုတော့ရှေးခေတ်ကခေါမလူမျိုးလိုလိုရောမလူမျိုးလိုလိုဖုန်ကြီးလိုလိုသူတော်စင်လိုလိုနဲ့တူသွားတာပေါ့။အခြေအနေမဲ့ကဒီပုံစံဆိုရင်လူလက်ခံတာသေးတယ်လို့တွေးပြီးကိုကိုကိုနှစ်သိမ့်လိုက်တယ်။နောက်ပြီးလမ်းမကြီးအတိုင်းခက်တီတီနဲ့ဆက်လျှောက်သွားတာပေါ့။အဲ့ဒီအချိန်မှပဲသူနဲ့မျက်နှာချင်းဆိုင်အရက်ဘက်ကနေပြီးတထေးကြီးတဦးဟာရထလုံးတစ်စီးစီးပြီးတော့လာနေခဲ့တယ်။ရထလုံးပေါ်ကတထေးကြီးကလူတွေကငါကိုမတက်မဝိသမလောဘသားလို့ထင်နေကြတယ်။ငါငွေရှာတာတွေကသူတို့အတွက်မှန်သဘောမပေါက်ကြဘူး။အခုငါမှာသိန်း40 50ပဲရှိတာ။သိန်း900လောက်ချမ်းသာလာတဲ့နေကြရင်သူတို့ကို9000လောက်ပေးကန်လှူရမ်းမှာပေါ့။သူတို့ကိုလှူခြင်းလွန်းလို့တိန်ငါရမြင်မြန်ပြီးအောင်လို့ဤမျိုးစုံနဲ့ကြံဆောင်နေတာကိုသူတို့နားမလည်နိုင်ဘူးလို့အတွေးလွန်လာခဲ့တယ်။အဲဒီလိုအတွေးလွန်လာတဲ့သတင်းကြီးကအခြေအနေမဲ့ကိုလှမ်းတွေ့တော့ဟာဟိုရှိကပုံကိုကခေါမပညာရှိလို့လို့ရောမလွတ်တော်အမတ်လို့လို့ဖုံးကြီးလို့လို့သူတော်စင်လို့လို့နဲ့အတော်ထူးတဲ့ပုံကိုပဲလို့ဆိုပြီးမျက်လုံးပြူပြီးကြည့်လိုက်မိတယ်။အခြေအနေမဲ့ကလည်းတထေးကြီးရဲ့ရထလုံးလာနေတာကိုတွေ့တော့မလုံမလဲဖြစ်ပြီးဟာငါဆောင်ကြီးခိုးပတ်ထားတာကိုတီလို့မျက်လုံးကြီးပြူပြီးတော့ကြည့်နေတာလားမသိဘူးလို့ဆိုပြီးရက်လိုက်မိတာပေါ့တထေးကြီးကလည်းဟေးငါကိုမြင်တာနဲ့ရက်တန်းလိုက်တယ်အတော်ထူတာပဲငါကိုအကျိုးပြုမဲ့ပုပ်ကိုထူလားမသိဘူးရထလုံးကိုရက်လိုက်စမ်းလို့ဆိုပြီးသူ့ရဲ့ရထားစရာကိုရထလုံးရက်ခိုင်းလိုက်တယ်အခြေအနေမဲ့ကလည်းပြဿနာပဲငါပတ်လာတာသူ့ဆောင်လာမသိဘူးဟောစင်းလာပြီငါဘာလုပ်ရမလဲအိုးကွာဟန်ကိုဖို့ပဲပေါ်လို့စိတ်ကူးဝင်လာပြီအခြေအနေမဲကသူ့ကိုယ်သူရဲစေ့တင်ပြီးတော့ရင်ကိုကောပြီးခက်တီတီနဲ့မရှိလို့ယူတာအပြစ်မရှိလို့ပြောလိုက်တယ်အခြေအနေမဲကအဲ့ဒီလိုစီးပြောလိုက်တော့စင်ရဲသားရိစီကခေါင်းပုံပြက်အမျက်ကြီးစားနေတယ်လို့နမဲကြီးနေတဲ့တထေးကြီးလဲအံ့ဩသွားတာပေါ့တထေးကြီးကဟဲဟုတ်လိမ့်မယ်လေသူပြောတဲ့စကားမရှိလို့ယူတာအပြစ်မရှိပါဘူးတကယ်တမ်းမိုးရှိတဲ့စကားပဲငါကိုအကျိုးပြုမဲ့ပုပ်ကိုထူးကြီးပဲလို့အတွေးဝင်သွားပြီးချက်ချင်းလန်ငယ်မဲ့အခြေအနေမဲ့ကိုတရိုတတိနဲ့ခါညွတ်ပြီးတော့အ
အတင်ပြောတာမှန်လိုက်လေပုပ်ကိုထူကြီးကျွန်တော်မျိုးကိုအကျိုးရှိမဲ့စကားများဆက်လက်မိန်ချွေပါအတင်ဟာပညာရှင်လားတကူးရှင်လားလို့ပြောလိုက်တယ်အခြေအနေမဲ့လေဘလို့ကဘာဆက်ပြောရမှန်မသိဖြစ်သွားတာပေါ့တကယ်တမ်းကသူကိုယ်သူကာကွယ်ပြောလိုက်တဲ့စကားအခုတစ်ဖက်ကဘလို့ကြောင့်အနူးအညွတ်သဘောကြမှန်းသူမသိဘူးလေဒါနဲ့ချော်လဲရောထိုင်ဖို့အတွက်ဆုံးဖြတ်လိုက်တယ်အခြေအနေမဲ့ကအဲ့ဒီတော့သူ့အတွက်လည်းအဆင်ပြေငါ့အတွက်လည်းပောက်ကရပြောတာမဖြစ်အောင်စဉ်းစားပြီးပြောလိုက်မယ်လို့တွေးလိုက်တယ်ပြီးတော့ตามัญญาโรทีตาโลกาจีเดรินตามันอตวินဖြင့်ตွာလာကြသည်လို့ပြောလိုက်တာပေါ့တထေးကြီးကလည်းသူ့လိုရာသူတွေးပြီးဟာဒီလိုဟာတကိုးရှင်ပဲငါ့ကိုမမဲတကိုးရှင်ပဲအိမ်ကိုတခါတည်းပင်သွားမှာလို့ဆိုပြီးအခြေအနေမဲကိုတရိုတတိခါဝရပြုပြီးသူ့ရဲ့ချက်လုံးပေါ်ကိုတက်ခိုင်းလိုက်တော့တယ်အိမ်ကိုရောက်တော့တထေးကြီးရောတထေးမကြီးကပါအခြေအနေမဲကိုအိမ်ဦးခန်းမှာအထွတ်အမြတ်နေရပြီးပြီးဝကြီးဝင့်ငယ်ပြုစုတော်တာပဲအငန်းငန်းအပြက်ပြက်ဖြစ်လာသမျှအခြေအနေမဲကလည်းစားရကိန်းကြုံနေတော့မှအဝအပြဲစားတော့ပြလိုက်တာပေါ့ပြီးတော့မိအောင်ထက်မှာအတာမိပြီးတော့မှိန်နေတဲ့အချိန်တထေးကြီးကသူ့ရဲ့လက်ဝတ်ရည်နာရီကိုထုတ်ပြပြီးဒါကျွန်တော်မျိုးပင်ပင်ပန်းပန်းရှာဖွေရတဲ့ငွေနဲ့လှုပ်ထားတဲ့စိန်ပြည့်ပါတဲ့တထေးကြီးရဲ့စိတ်ထဲမှာတော့သူ့များတကားကိုငွေချီးပြီးအတိုးအရင်ရအောင်လို့ဂုတ်ခွာစီးပြီးတောင်းရတဲ့အလုပ်ဟာပင်မဲနဲ့အလုပ်ပဲလို့ချိန်ပြီးတွေးနေတာကိုတထေးကတော့ကလည်းသူတော်စင်ပုပ်ကိုရီဟာသူတို့ရဲ့တကူနဲ့နှစ်ဆတုံးအောင်ဆောင်ရွက်တတယ်လို့ကြားပူပါတယ်လို့ဝင်ပြောလိုက်တော့အခြေအနေမဲလဲဘာပြန်ပြောရမှန်းမသိဘူးဖြစ်သွားတယ်။နောက်မှအကြံရပြီး အတင်တထင်းမင်းတို့နှစ်ဆတုံးလိုတဲ့ပစ္စည်းလေးတွေကိုအဲ့ဒီစင်ပေါ်မှာဒီညတင်ထားလိုက်။မနဲ့ကြရင်နှစ်ဆပွားနေတာတွေ့ရမယ်လို့ပြန်ပြောတာပေါ့။တထင်းလေးမရလဲအခြေအနေမဲရဲ့အပြောတွေကြောင့်အင်မတန်ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်။ဒါနဲ့သူတို့ရဲ့ပစ္စည်းတွေကိုအိမ်ဦးခန်းစင်လေးတစ်ခုပေါ်မှာစုပြုံတင်ပြီးအခြေအနေမဲ့အခန်းကိုလိုက်ကားကားမိမိန်မင်းလေးထွန်ထားလိုက်ပြီးစိတ်ကူးနဲ့မြူးပြီးအိမ်ရဝင်သွားကြတယ်။ညရောက်လို့တအိမ်လုံးအိမ်မောကြနေတဲ့အချိန်မှာတော့အခြေအနေမဲ့တစ်ဖြစ်လဲဘာလို့လို့ညလို့လို့ပုပ်ကူကနှစ်ဆတိုးပွားစီခြင်းနဲ့တထေးကြီးရဲ့ပစ္စည်းတွေကိုခိုးယူထွက်ပြေးသွားပါတော့တယ်။မနက်မိုးလင်းတဲ့အခါကျတော့ပစ္စည်းလည်းမရှိပုတ်ကိုတူကြီးလည်းမရှိမှန်းသိတော့မှတထေးလင်မယားဟာရင်ဘက်စီတီးပြီးတော့ငိုကြွေးကြတာပေါ့တထေးကြီးကတော့ဘလို့ဟစ်တယ်လဲဆိုရင်အမလေးမရှိလို့ယူတာအပြစ်မရှိဘူးဆိုတဲ့ပုတ်ကိုကြီးရဲ့မရှိခြင်းအတူတူကျုပ်ပစ္စည်းတွေထားခဲ့ပြီးကျုပ်မယားကိုပဲယူသွားပါလားလို့အော်ဟစ်လိုက်မိတယ်အဲ့ဒီအခါလင်မယားနှစ်ယောက်လည်းအကြီးအကျယ်နဲ့ရံပွဲဆက်သွားတော့တာပေါ့အတားစိန်နဲ့လောဘတက်မှုပေါင်းပြီးတဲ့တထေးဟာနောင်နှအကြီးကျယ်ရပေမဲ့မတရားမှုနဲ့ရတဲ့ပစ္စည်းနဲ့ငွေတွေဆုံးရှုံးသွားတာကိုဘာမှမတတ်နိုင်ဘူးလေကွယ်အခုတင်ဆက်ပေးမှာကတော့ပူရှင်းချောင်းကရတဲ့အသီးဆိုတဲ့ဘာသာပြန်ပုံပြင်လေးပဲဖြစ်ပါရဲ့ရှင်တခါတော့ကဆူးနဲ့ရော်ဘင်လို့ခေါ်တဲ့မောင်နှမနှစ်ယောက်ရှိကြတယ်တနေ့တော့သူတို့အမေကသူတို့အတော်ရှိတဲ့ပင်လယ်ကမ်းခြေစီကိုသွားကျင်သလားလို့မေးတယ်ဒီတော့သူတို့ပျော်ရှင်သွားကြတာပေါ့သူတို့အမေကသူတို့ကိုဆွဲတာဝတ်ပေးရင်နားထောင်မင်းတို့အတော်စီမှာရံဖြစ်တာမလို့ခြင်းဘူးနော်လုံးဝစကားမများကြနဲ့ဒီမှာဆိုမင်းတို့တစ်နေ့လုံးရံဖြစ်နေကြတာအတော်အယ်လင်ကိုစကားများတယ်မကြားရပါစေနဲ့လို့မှာကြလိုက်သေးတယ်ဒီတော့ဆူကလည်းစကားများတာတမီးမဟုတ်ပါဘူးရော်ဘင်ပါသူကအမြဲစားတာပဲလို့ဖြေတာပေါ့ရော်ဘင်ကလည်းအော်အတော်ဘလောင်းပလဲပြောပါလားနင်းသာအကြီးတန်ပြီးစိတ်မပုံရင်ငါကဘရောမှရမ်းမဖြစ်ဘူးဟဲ့လို့တုံ့ပြန်လိုက်တယ်ဒီတော့ဆူကလည်းငါလားအကြီးတန်တာကောင်းပြီငါဒါမျိုးဘရောမှမကြားချင်ဘူးလို့အော်ပြောနေတော့မှပဲအမေဖြစ်သူကနင်းတို့ရမ်းဖြစ်ပြန်ပြီလားနင်းတို့ပါဇက်တွေကဘရောမှမပိတ်နိုင်ကြဘူးနော်တနေ့လောက်စကားမများကြရင်ငါသိပ်ဝမ်းသာမှာပဲတကယ်တော့အမေတယောက်ကဒါမျိုးပြောနေရတာတောင်လွန်လှပြီလို့ဆိုတာပေါ့ဒီလိုနဲ့သူတို့သွားမယ်ပင်လယ်စီကိုသွားမယ်ဘက်စကားကိုလှမ်းမြင်လိုက်ရတယ်
Mau nama ni yau ta, tanah long sekarang ni ada cara apa? Tuh ada aku tu ye kaca ma, ame malai dah aku tadi ada cara bi, tuh ha, daya aku daya, hingji zane, kong kong mumu sesen lay cari. Tuh ka, ada engku yau ta, tuh aku wangui, jin aku tu yari. Tuh ka, tu aku tengah mencai bu. Jin ka, hey, sekarang ni ada kau ni, minu, pejeng sekarang ni ada tadi gua. Ngan na chong jin lu. Mindu ka ro radio lu wei hi lu lang piang piu da di. Di da su ka le. Jema ru zga ma miya cha ro ba bu lu piu di. Robin ka le kao nying piya ra bo. Duru na yao sa long ka pa wei pi pi jim miya shi ma ro jim miya pi bu dwe song piya lai cha di. Duru ha ato ne jim ne ni ra cha ro di yao gu di yao yin ji la cha di. Tapi me, terus jiwa si yang masuk ino di lama hubu bo. Adol Elinga terus tumbuh dua peni ngasai go baby, sanggup tapi minum lucu nawe jalu biore. Tane terus terlajar. Jim garo terus ne mepalabu. Tapi me, majake mawe nakalai labare. Terus ha sanggup yaudo, pusing terjalan go penyang petare, si si cangli go tui layare. Dane, suga, cizan, pusing di jalan ga, acang terusi rabe no, atongong lu ya mabe, cibah o, alam ada si yitara, adi alam ni agane, tapain cobi salah ya indo lu, biolai de. Robin gale, tacang si we mabo halu biobi, sayne go we dua jari, tapi me, terus lu cene pusing jangga, peni ngase biari, terus maga, nasa ngah peni siwe si jarali. ดีรอสายเชื่อมไม่มากะก้ามีเมนูจะเช่าไม่เว็บีอะไรก็ตัวสิอันนี้มีช่วยอยู่จ้าบ่รู้เปล่าเปล่าเลยถ้าเจ้าตัวรู้ฮะเป็นยังไงเสียงผู้เชี่ยวชาญกูเว็บีสายไหนก็ทุลาราบ่สู้กะงาช่วยไม่นอนรู้เปล่าเลยรอบิงกะเลยเพียงไม่เลยงาช่วยมาบ่เนื่องจากยังมีแต่มาไม่เข้าบุรุเปล่าเปล่าผู้เชี่ยวชาญกูตัวพัดช่วยไล่ไปแต่พังกูสู้กูไปไล่เด้ ดาบิเม่สู้กันรอโอ้เนี่ยเป็นอะไรเนี่ยงางาโก้เงี้ยได้ไปปีละบ่เนี่ยจ้ารอลูสูร่าบ่รอบิงกาเล่งาไปงาจิลูร่าปูรามากตั้งเงี้ยดีเลยลงลงยี่ปูร่าเพียบเพียบมาเลยฮาลูเพียบเพียบปีละบ่สู้กันรอบิงยันละเทียฮาโก้สวยอยู่ไรดอมีบ่ก็เปลี่ยวจ้าตัวเลยรอบิงกาเล่ตีใหญ่ในกองมือเลยเว้งาฮาพ่อเดียบีกงมี นิ่งก็ลงมีรอไหมงาการอเตะไปกูอยู่ยาระอะกูรอพ่อเดียบีกงมีงาหน้ามานี่ลูเจมมาไล่เด้เอริเจมมาเบตัวเย็นเอาการเนอแต่แต่ปล่อยเอร่าการอฮ่าฮ่าฮ่าสกามยานี่จะเป็นบีละงาดุยตาเบเป็นเราสกามยาจะเลี้ยสุราสุเรอแต่เมตากาเจมมาเบรอบิงกาตัวกูยันน่าท้าเต้นเนจีไล่เด้ สู้กันเลยตัวเบกูเลยไล่ตาบ่เจมกะงาโก้เปียวเปียวเซนเมนูเปียดนาโก้งาพี่เชื่อไม่ไหนมาสุราลูเปียวไล่เด้ดีรอสู้กะดีลูบะดีปูเชียงจางโก้จะมาโรนี่ยาเป็นหนึ่งอาเซเนเวกิจารีแต่ว่าสิอันนี้อันนี้ไปอยู่จามีบ่กาบิเม่รอบิงกะจะมาโก้เตะไปไม่ไปเลยถ้าจะไม่รู้เชื่อไปไล่เด้เจมกะเล่ งาจีเจนพี่อาศัยลูกพี่ปูเชียงช่างนั่งช่างกูเพียงเพียงกางเพียงเนี่ยตั้งใจไล่เด้ปีรอเข้าตาบ่ที่ไปงาชีบีที่ไปงาตัวนี้เด้งาลูกปีบ้าเมย์ลูกพี่รอบินเย่ปูเชียงช่างกูตะไก่ไก่ปีรอพี่ช่วยสอนเนี่ยว่าซาไล่เด้ปีมาตีกาวนาเวเมนูจีเนจามาบ้าเก๋เก๋เปลี่ยนตั้งใจอ่ะอังลูกสูบีตู้ตั้งใจเปลี่ยนเนี่ยทับไปเมย์ตู้ฮา รอบินเย่ปูเชียงจางกูอากาศร้อนตัวร้าจังสู้เย่ไปงาปูชินีเปียเน่ถ้าจังสู้เย่ฮากูตะไก่ไก่เลยเปียเน่สู้การอ้อมีเย่จ้าลงพี่เย่จิมไม่ไก่เน่จะมาหากูมาจ้าไม่ไก่เน่ลูอ้อเปียร้าบ่ตู้ลู่อยู่บ่จู่จ้าวาเร่ถ้าเป็นเม่จิมการอ้อเปียไม่เป๋บ่จิมการอ้อไม่รู้จ้าเน่ลีอ้อโตเจเน่มองหน้ามาเบ่ สกามยาจ้าอ้อฮิจ้าลู่เย่จ้าเน่งาเปียนตั้งจีบยาสีองลู่เปียร้าบ่
Robin ga dhotha ne khmya ga ko chu thama be Jim lo pyo ro Jim ga tu ye pu shin chang ko a chi chi kai pye lai de Robin ga le chou ye pu shin no ba ma chan no ma mho bu bya lo aw pyo da bo Jim ga di lo la lo pyo bi that tai ji yin a lo min pyo da man ne su ye pu shin chang ga a yan shin ni ba la kai la san ha lo so bi su ye pu shin chang ko now to kai kai lai bian ne pu shin chang na ku sa long ga a ku so yin ta kai ko te twa cha bi ta kai sa si be chan naw de robin ne su le jim ko ma chin ma nan ne ji ni ja da bo robin ga chan na chou tu ko pi ro nga ro ha re ko pe san lu aw he lai de jim ga le o kwa da law sai ma do san ma ne min no yan pwe ko a song a phyak kha a phye nga ko ma pe ja daw bu la a ku di a pai ni tu twa ja bi chi nga ma daw bu la di lo mya ta aw lou pe de twa nga ko min no ba pe ja ma le lu pyo lai de robin ga le daw da ta chi ne ba ma ma pe bu lu aw pye lai da bo jim ga le kaung mi le da so yin nga ye a pho kha ko nga ba ta yu ya ma bo lu pyo yin ကျန်ရှိတဲ့ပူရှိန်အပိုင်းလေးနှစ်ခုစလုံးကိုပစက်သေးကိုထည့်သွင်းပြီးဝါးစားပစ်လိုက်ပါရော။ဆူးနေရော်ဘင်လည်းစိတ်ပြက်လက်ပြက်နဲ့စိုက်ကြည့်နေကြတယ်။အခုတော့ဘာဆိုဘာမှမကြံတော့ဘူးလေ။ရော်ဘင်ကမင်းအမေနဲ့တိုင်ပြောမယ်လို့ပြောလိုက်တော့ဂျင်ကလည်းသူ့ယုံမှမဟုတ်ဘူး။မင်းတို့လိုစကားများတာကိုသူ့မကြိုက်ဘူး။ငါနေရာမှာမင်းတို့ဆိုရင်လည်းဘာမှပြောမှမဟုတ်ဘူး။တောက်ကျိုးနဲ့ကွာ။ပူရှင်းကကောင်းလိုက်တာလို့ပြောပြီးလေချုံရင်နဲ့ထွက်သွားပါလေရောလမ်းထိပ်ရောက်တော့သူတို့ကိုလှဲပြီးဒါဟာမင်းတို့နောင်ဒီလိုရန်ထက်မဖြစ်အောင်လို့လောက်တာပဲဟေးလို့ပြောလိုက်သေးတယ်။နောက်တော့ဆူးနေရော်ဘင်တို့ဟာစကားများရန်ဖြစ်ဖို့ကိုတတိထားပြီးနောင်ကျင်ကြပါတော့တည်းကွင်အခုတင်ဆက်ပေးမှာကတော့ကောက်ချစ်တဲ့မိခွေးနဲ့စာကလေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတုန်းကမြေခွေးတကောင်နဲ့စာကလေးတကောင်တို့ဟာအင်မတန်ရင်းနှီးခင်မင်ကြတဲ့မိတ်ဆွေတွေဖြစ်ကြတယ်။မြေခွေးပဲသွားသွားစာကလေးကနောက်ကတကောက်ကောက်လိုက်ပြီးတော့ပြန်လေးရှိတာပေါ့။တကယ်တော့မြေခွေးဆိုတဲ့တရိစံဟာအင်မတန်ကောက်ကျစ်စင်နေတဲ့သတ္တဝါမျိုးပဲလေ။ဒီနေ့တော့ကောက်ကျစ်တဲ့မြေခွေးကစာကလေးကိုညီလေးစာကလေးရဲ့မင်းနဲ့ငါနဲ့အတူတူစံစဘာစိုက်ကြရအောင်။မင်းတဘောသူရဲ့လားလို့ပြောတယ်။စာကလေးကလည်းကျွန်တော်တဘောသူပါတယ်ကိုကြီးမြေခွေးရဲ့လို့ပြန်ဖြေတာပေါ့။ဒါနဲ့မြေခွေးနဲ့စာကလေးဟာစံစဘာတူတူစိုက်ကြတယ်။တပြေးပြေးနဲ့စဘာပင်တွေဟာဝေးမဲ့ပြီးနောက်ဆုံးရိတ်သိမ်းရမယ့်ချိန်ကိုရောက်လာတာပေါ့။မြေခွေးနဲ့စာကလေးတို့စဘာရိတ်သိမ်းနေတဲ့အခါနေပူချိန်ကအလွန်ပြင်းလာတော့မြေခွေးဟာအပြင်းထူလာခဲ့တယ်။ဒါနဲ့သူအလုံးမလုံးရအောင်လို့စာကလေးကိုညာခိုင်းဖို့အတွက်အကြံထုတ်တာပေါ့ခဏနေတော့မြေခွေးကကဲညီလေးစာကလေးမင်းဆက်ပြီးတော့ရိတ်ထားနေကွာငါတောင်ကုန်းပေါ်တက်ပြီးမိုးမပြူအောင်မိုးထိန်တွေကိုလက်နဲ့ပင့်ထားရမယ်တော်ကြမိုးပြူကြလာရင်တို့စဘာခင်တွေပျက်စီးကုန်လိမ့်မယ်ကြားလားလို့ပြောတယ်ရိုးသားတဲ့စာကလေးကလည်းမြေခွေးရဲ့စကားကိုယုံပြီးဟုတ်ကဲ့ပါကိုကြီးမိခွေးတွားစရာရှိတာသာတွားပါဒီစဘာကင်းကိုကျွန်တော်ဆက်ပြီးရိတ်ထားပါမယ်လို့ဆိုပြီးစဘာပင်တွေကိုဆက်ပြီးရိတ်သိမ်းနေတာပေါ့မိခွေးကတော့တောင်ပေါ်ကိုတက်ပြီးအလုံးမလုံးပဲနဲ့ဇိမ်နဲ့လှဲအိမ်နေခဲ့တယ်။တိမ်တိုက်တစ်ခုတောင်ကြားထဲကထွက်လာတဲ့အခါမိခွေးကလက်တစ်ဖက်ကိုမြှောက်ထားလိုက်တယ်။အဝေးကနေကြည့်ရင်တကယ်ပဲမိုးတိမ်တွေကိုမာထားရသလိုဖြစ်နေတာပေါ့စာကလေးခမရတော့စဘာကင်းကိုပင်ပန်းကြီးစွာနဲ့တကောင်နဲ့ရိတ်သိမ်းလို့ပြီးသွားခဲ့တယ်။ဒါနဲ့စာကလေးကကိုကြီးမြေခွေးစဘာလှေရအောင်လို့ဆိုပြီးမြေခွေးကိုစဘာလှေဖို့လှမ်းခေါ်တယ်။မြေခွေးကလည်းမင်းပါသာလှေလိုက်ပါကွာ။ငါကမိုးကောင်းကင်ကြီးကိုပင့်မာထားရတော့ပဲရှိသေးတာ။တကယ်လို့ငါလက်လွတ်လိုက်ရင်မိုးပြိုပြီးတော့စဘာပင်တွေပျက်စီးကုန်လိမ့်မယ်။ဟုတ်လားညီလေးလို့ပြန်ပြောတာတဲ့။စာကလေးကလည်းခေါ်မရတဲ့အဆုံးမှာတော့နွားတကောင်ကိုအဖို့ပြူပြီးစဘာတွေကိုလှေနေတာပေါ့စဘာလှေလို့ပြီးတော့စာကလေးကကိုကြီးမြေခွေးစဘာတွေလှေပြီးပြီး
สบายสิเรื่อยค่อยใจอ่อนลงคอยเลยดีดีรอมาไม่คุยกันตั้งโมกันเนี่ยอุยอาพายาเปลี่ยนสินลับไปเชิงด้วยเรื่องกูอยู่แล้วเลยปีรอแกยี่เลี้ยงเลี้ยงสบายสิโก้มีแต่เราอยู่เองงากันนั่งอยู่ไหมป้าพี่โลเลสุรองากาโมเดนุโก้อดีมาทายาราสุรอปูเป็นแม่เนี่ยปีรอเมียงากังเลติเลย ทีรอเนเน่ไปสานายน้าสุรองาเปล่าละแต่ยาบาลเอโนลูเปล่าเลยทีโลเน่สากลีขมยาเป็นเมมเป็นแม่เน่เลวเลวยาเป็นเม่ตุยาลาเรสปาซิริกาเนเน่ลีสุรอมาเจมันเน่เสียเปลี่ยนเลยเปลี่ยนเน่ตุเองโก้เปลี่ยนลาเกลาโบแล้วยาวโตคุยเรื่องเนตุยเอคุยกันเลยฮะให้กังสากลีเมมยันนาเล่มาเก้ามาละนี่มาเก้าลูละเปล่าจ้ะเมมบาเป็นนิดาเล่ลูมีราโบ สากลีกาเลยนี่มาเก้าลูมาหอบบาบูอากูคุยยาจะนอนในโกจีมีคุยสบายอัดดูดูใส่ปีคุยหัวใจรอโกจีมีคุยกาโปยูด้าเลยมาเตียบูเปล่าลูเปล่ารับบ่ดีรอคุยกาเลยเก้คุยบังคุยนี่งาโกเปล่าใจมาอ๋อลูมีไรเด้สากลีกาอาซาอาซงเปลี่ยนเสียงเปล่าไรโตคุยกาเลยโอ้ดีลูละเก้ซามชีบาบูกว่าเก้เก้ เปล่าหนีราจาเลยเมียคุยสบายเหล่าในกูรังกูตีเดมเขาละอะไรกูรังงากูเลยปูไปมาเตียรอบาจีเดมีคุยกูงาไม่เล่าตาละอังโลเล่าเปล่าไรเสียแม่โลเปล่าเลยสากลีกาเลยคุยกูมีคุยเยสบายกูรังชียากูปูรอคุยกามีคุยเยสบายกูรังเนี่ยมาวิ่งปงหนีราบ่มีคุยกาตุยเยสบายเรื่องกูตัวทุเรศกันมารอคุยหาสบายสิรินเอตุ วอกันเนี่ยสูบีรอทรลากีเลยดีรอมีคุยกับคุยในยังกูสาเสียตะคุ้มแบบนี้ใกล้ไรด่านเนี่ยจะไปไหนคุยกันเลยมีคุยกูจะอาคงบีรอใกล้ไปไรดีคุยหาสบายใจเรื่อยๆเลยก็พวกกันเนี่ยทรลาบีมีคุยกูคงเอาใกล้สาบไปไรด่าบ่มีคุยเลยโชคดีสุรอพามาเปลี่ยนมาลงไหนไหมคุยจีเย่เป็นเจ้าเทมาเบ่ตีเว้ยเหมือนตัวยาโรเลย ถ้าจังเอาลูกดอกโคกันนี่ไปอาตาลีอาช่างสาเจเนสิชีเรดูเรโก้เปล่าเจนาเบ่แต่ช่วยดูเรก้าตุ้มยาลูกกันบิดาโก้อาช่างสาบีลูกอากาจารอตุ้มยาเธอปูโลเจนจารีถ้าเป็นเม่ปูโลเวลินลินยันยาอแมนตยาสุราโรพงกวยลูมียาบาบูอากูเล่มีกุยก้าเก้าเจสินเลเรนยันเน่สากลีโก้เอาลูกดีใครนาบีชาเร่วีบงสุจารอตุก้าปูโลเจเน่ มาเตียมูกูและไปจีมันในเน่คุยเน่ตุยรอมีคุยตุยรออย่าลาเบ่ถ้าจะมีคุยลูลูมิโอเน่ตุยเย่เว่ยเว่ยก็ช่างจ้าบ้าลูเปล่าเจมาร์เอ้กุยปมมีลีก้ารอที่นี่มาเบ่ปีสองตัวบาปีเช่น่าเสียบใจเลยบริเดมยาอาลูมิงลาชิตอนนี้เย่เมียกูไปใส่ในจ้าบาสิเช่